မြန်မာနိုင်ငံမှာလူညွန်ရေးနဲ့တရားဥပဒေစိုးမိုးရေးအတွက်ရဲတပ်ဖွဲ့အင်အားကလုံလောက်မှုမရှိဘူးလို့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကပြောပါတယ်ဒီကနေ့ကရင်ပြည်နယ်မြောင်းဝတီမြို့မှာကျင်းပပြုလုပ်တဲ့ဒေသခံပြည်သူလူထုနဲ့တွေ့ဆုံပွဲမှာမူရင်းစေဝါလမ်းဝစားကိစ္စတွေနဲ့ပတ်သက်ပြီးဒေသခံတဦးရဲ့မေးမြန်းမှုကိုတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကအခုလိုပြန်လည်ဖြေဆိုသွားခဲ့တာပါဒီမှာနိုင်ငံမှာသူပြောထုတ်တဲ့နိုင်ငံမှာဟုတ်တဲ့အခါကျတော့မန္တရရဲ့အခြေအနေကဒီမှာတောင်တင်းနဲ့ရဲတပ်ဖွဲ့တို့ကတော့မရှိဘူးဒီမှာနိုင်ငံမှာရှိတဲ့ရဲအခြေအတွက်ဟာနိုင်ငံတကာသတ်မှတ်ထားတဲ့ဒီမှာတော့လူလူဦးရေနဲ့ဆိုလို့ရှိရင်လိုအပ်ချက်ရဲ့ငါးကြယ်ရတိုင်းတော့မပြည့်အဲ့စဉ်းစားကြည့်ဒီမှာရဲ့အင်အားဟာတဝက်တောင်မပြည့်အဲ့ဒီအချိန်မှာအပေါ်ဆောင်လာတာဒီမှာတို့ကပြဿနာကြီးဖြစ်နေတဲ့ရခိုင်ပြည်နယ်မပြည့်နေတဲ့ကိစ္စအကျမတို့ဒီလိုနေနေနေပါတယ်ဆိုတော့ရဲတပ်ဖွဲ့အင်အားတွေကလေးပုံတော်ကိုရခိုင်ပြည်နယ်ကိုပြောတာ။ပြောကျမတို့ရဲ့နိုင်ငံစနိုင်ရလုံးမှာဆိုလို့ရှိရင်လူကြုံရေးအတွက်တရားဥပဒေစိုးမိုးရေးအတွက်အင်အားတွေကလုံလောက်မှုမရှိဘူးဆိုတာသင်ချားနေတာ။ဒါပေမဲ့ကျမတို့ကြိုးစားနေတယ်။မျိုးအနေနဲ့တစ်ခါတော့ပတ်စံစားတော့ပတ်စံစားပြီးပုံမျိုးတွေ့တဲ့မှုနဲ့ဒီလိုလူကြုံရေးဘက်ကနေပို့ပြီးတော့အခိုင်အမာလုပ်ရတယ်။ဒီဘက်ကလည်းစိတ်ပိုက်ဆိုင်ရာကြည့်ပြီးလားလူမျိုးရေးတပ်ဖွဲ့ရဲ့ပြန်ပြလေ့ကျင့်တာဘာဖြစ်လို့လဲဆိုတော့ရဲရဆိုတာဘာအတွက်လဲဆိုတာကိုရဲကိုယ်တိုင်ကလည်းအတိတ်ကအနာနာမသိဘူးပြည်သူကလည်းမသိဘူးဥပဒေအရလည်းဒီကောင်းတယ်တရားဥပဒေစိုးမိုးရေးအတွက်ရဲတပ်ဖွဲ့နဲ့ပြည်သူတို့ကစူးစမ်းဆောင်ရွက်ရမှာဖြစ်ပြီးလူမှုအတိုင်းအဝိုင်းတည်ငြိမ်ရေးအတွက်ဦးတည်တဲ့ရဲတပ်ဖွဲ့တာဝန်ကြီးတဲ့ရဲတပ်ဖွဲ့ကိုပြည်သူတွေကတံပိုးအားထားရတဲ့တပ်ဖွဲ့မျိုးဖြစ်အောင်ဖန်တီးပေးရမှာဖြစ်တယ်လို့ဒေါ်အောင်ဆန်းစုကြည်ကဆိုပါသေးတယ်ဒါပြင်မူရစ်စေဝါပြဿနာနဲ့ပတ်သက်ပြီးတရားဥပဒေစိုးမိုးရေးမှာအားနည်းနေတာကြောင့်ဒီကနေ့အချိန်ထိထိန်းချုပ်လို့မရသေးဘူးလို့ဒေါ်အောင်ဆန်းစုကြည်ကပြောသွားပါတယ်။စေဝါပြဿနာကဒီဘက်ကအချမ်းသာဆုံးနိုင်ငံတောင်မှအခွင့်အရေးရှိခြင်းမရဘူး။အဲ့ဒါဘာကြောင့်လဲဆိုတော့ကျမတို့ကလူသားတွေဖြစ်နေပါတယ်။လူသားတွေဖြစ်လို့ဆိုဘယ်လိုဖြစ်လဲဆိုတော့မူရစ်စေဝါဆိုတော့ဝယ်ပြီးဖြစ်ရမယ်ရောင်းပြီးဖြစ်ရမယ်။ဝယ်ပြီးရတယ်သူ့ရဲ့အာဏာချက်အရဝယ်တယ်သုံးဆက်သုံးဆက်ကြလို့ဝယ်တယ်ကြောင်းကလည်းသူ့အားနဲ့ကြည်ရသူ့လောဘရာသူ့ရဲ့တခြားလူတွေဘာလို့လဲပြက်ပြက်ငါတို့ပိုက်ဆံချာပြီးရောဆယ်တိတ်ရလားရောင်းရည်ရလားရောင်းအဲ့အဲ့ဒီတစ်ခုကိုနည်းရုပ်ကလည်းအဲ့အဲ့ဒီတစ်ခုကတော့ငါမေးတယ်ငါဒုတိယတစ်ခုနဲ့ပြန်ပြောဆက်ပြောတယ်အဲ့ဒါလုံတရားလူဆုံးလူတရားဦးလူဆုံးလူခိုင်လုံးမှာလည်းဆက်နိုင်ငံတွေတောင်မှမူရစေဘပြဿနာကိုမထိန်ချုပ်နိုင်ဘူးမေးတဲ့နိုင်ငံလူတရားဦးလူဆုံးလူမှာခိုင်ရလေးတဲ့နိုင်ငံအခုအချိန်မှာရုပ်ကနေတဲ့တရားဥပဒေစိုးမိုးရေးအတွက်ဒီကျုပ်ပါတီအနေနဲ့ကလည်းစတင်ထူထောင်ကလေးကကင်ဆွဲထားတဲ့မူဝါဒဖြစ်ပြီးစူးစမ်းဆောင်ရွက်နေတုံးပဲလို့ဆိုပါတယ်။ဒါအပြင်မွေးရစီဝါနဲ့ပတ်သက်လို့ပညာပေးမှုတွေအများကြီးလိုအပ်နေပြီးမွေးရစီဝါပြဿနာမှာဆေးဆွဲနေတဲ့တာသမီတွေကိုမိဘတွေအနေနဲ့အပူမလိုက်ကြဘူးဒေါ်အောင်ဆန်းစုကြည်ကတိုက်တွန်းပါတယ်။